အမှန်ပဲလားဒါမှမဟုတ်ခုခံရေးလမ်းကြောင်းအစ်စ်ဆွဲနေတာပဲလားဥက္ကုဏီကိုလှုပ်ကြံသက်ပြက်ခဲ့တဲ့တနတ်သမားကြည်လင်းတဲ့အပေါင်းပါတွေကိုမလ9ရက်နေ့ကရုံးထုတ်စစ်ဆေးခဲ့ပြီးပြန်ခေါ်တက်တည်9ရောက်ဖြစ်တဲ့မင်္ဂလာတောင်ညွတ်မြို့နယ်ကျောင်းလန်းကဦးဝင်းမြင့်ရန်ကုန်သူနာမျိုးတက္ကသိုလ်စေဝါဘေဒဌာနလက်ထောက်ကတိကဒေါ်ရင်နွယ်ခိုင်နှိပညာစစ်ဆေးရေးဒုတိယဌာနစုမှုရဲဥဇော်နိုင်အောင်နှိပညာစုဘူတီရီမြို့နယ်ချယ်ရီအိမ်ရာကရဲမှုထဲအောင်နဲ့မင်္ဂလာတော်မြို့မှာရဲစခန်းတူရဲမှုများထွန်းကျော်ရုံ9ရောက်ကိုစစ်ဆေးခဲ့ပါတယ်တရားခံတွေဘက်ကခုခံရေးလမ်းကြောင်းပြောင်းလာတယ်လို့ဆိုလာသူကတရားလွတ်တော်ရှိနေဦးခင်မောင်ထေးပါကြည်လင်းကဥက္ကိုနီကိုတနက်နဲ့ချိန်ထားတဲ့ပုံဟာလေးစိတ်တာဝန်ရှိသူတွေပဲအသုံးပြုလို့ရတဲ့အခန်းထဲကရိုက်ထားတာဖြစ်တယ်လို့တရားခံတွေဘက်ကပြောနေတာဟာနောက်ထပ်လမ်းကြောင်းတစ်ခုကိုပြောင်းကျင်နေတာလားဟုတ်ဒီနေ့မေးတဲ့မိကွန်းထဲမှာခင်ရလည်းမြင်နေတယ်မြင်းဆွေပေါ်ဒါရဲ့ပုံချတယ်အဲ့တော့မြင်းဆွေနဲ့အတူနော်ဟိုကြည်လင်းကလာပါတယ်လို့ပြောထားတယ် CCTV ကင်မရာထဲမှာကျတော့မြင်းဆွေနဲ့အတူလာသူဒီကျွန်တော်တို့ကိုအောင်ဝန်းစိုးပဲတွေ့နေရတယ်ဒါကလည်းဘယ်လိုဖြစ်နေတယ်လဲမပြောတတ်ဘူးပါဗျာဒါကိုအောင်ဝန်းစိုးကပဲမြင်းဆွေပဲလားနော်ဒါဘယ်လိုလဲဆိုတာကျွန်တော်တို့မသိသေးဘူးသို့တော့ကျွန်တော်တို့သိနေတာကတော့ဗိုလ်ဒေသနဲ့ဗိုလ်ချုပ်အောင်ဆန်းနဲ့အတူတူပဲနော်အခုဒီမှာတော့မြင်းဆွေနဲ့ကိုအောင်ဝန်းစိုးနဲ့နှစ်ခုကွဲလာတယ်ဒါတစ်ဖက်ကမေးလာတာနောက်တစ်ခုကခုခိုင်လန်းချောင်းအစ်စ်ဆနေတယ်အခုခုခိုင်လန်းချောင်းဒီနော်ကြည်လင်းကိုခိုင်းစေတဲ့အဖွဲ့အနေနဲ့ကျွန်တော်တို့အများသူငောင်ဝင်ထွက်သွားလာလို့မရတဲ့လေစိတ်ကပထမတက်နော်ဝန်ထမ်းတွေပဲဝင်ခွင့်ရှိတဲ့ VIP ပဲဝင်ခွင့်ရှိတဲ့နေရာကနေပြီးတော့ဗီဒီယိုဆင်ပြီးတော့ရိုက်နေတယ်အဲ့ဒီဓာတ်ပုံတွေအခုဒီတန်းမှာပါလာပြီလို့ပြောချင်းဒီအမှန်ပဲလားဒါမှမဟုတ်ခုခိုင်လန်းချောင်းအစ်စ်ဆွဲနေတာပဲလားဒါကျွန်တော်တို့ပြောလို့မရဘူးအခုအနေထားတော့နောက်တလန်းကိုအခုရှောက်ချင်တဲ့သဘောမျိုးတရားခံဘက်ကစတယ်ဒါကျွန်တော်တို့မြင်ကြည်လင်းတနက်နဲ့ချိန်နဲ့ပုံအားလေစိတ် CCTV မှတ်တမ်းတွေကနေယူထားတာမဟုတ်ဘူးလို့လေလေစိတ်ဝန်ထမ်းတွေကပြောကြပါတယ်။ဒါဆိုအဲ့ဒီတပ်ပုံကဘယ်ကထွက်လာတဲ့ပုံလဲ။အောင်ဝင်းထွန်းရဲ့ရှေ့နေဦးအောင်ခိုင်ကတော့ဒါနဲ့ပတ်သက်လို့ CID ကဘလောက်ထိဖော်ထုတ်ထားသလဲဆိုတာမေးမြန်းရမယ်လို့ဆိုပါတယ်။ကြည်လင်းနဲ့မြင်းဆွေနဲ့တွေ့ပြီးတော့မင်းဒီမြင်းဆွေဟုတ်လားမဟုတ်ဘူးလား။တကယ်တရားဖော်တယ်ဆိုရဲရမေးပါပဲလေ။ဟုတ်ဟုတ်ယုတ်မြင်းဆွေရပုတ်လားရှည်လားပိန်လားဝတ်လားစပိတူလားရှည်လားနှာခေါင်းပွားလားလူရဲ့ကြည့်လားဒါတကျခံပုံတန်မို့လို့ဒါမင်းပါပဲနော်အဲ့အမျိုးကိုတွဲဆုံမထားဘူးသူကမတွဲဆုံမေးဘူးအဲကြည်လင်းကဒီလိုဟုတ်မဟုတ်ကိုအတိမပြုပဲနဲ့ပြန်လွှတ်လိုက်တဲ့သဘောဖြစ်သွားတာခုကုန်ကြီးကိုမပြစ်ခင်ချိန်နေတဲ့ပုံကတက်လာတတိကဖြစ်တင်ထားတယ်အဲ့ဒီပုံကကျွန်တော်တို့ကဝန်ထမ်းနေမေးတဲ့ခါမှာ၄စိတ် CCTV ဝန်ထမ်းနေပြောတယ်ဒီပုံက CCTV ပတ်တန်းနဲ့ကူးယူတဲ့ပုံမဟုတ်ဘူးဟုတ်ပြီနော်အဲ့ပေါ်သွားပြီအဲ့တော့ဒီတနတ်နဲ့ချိန်နေဆိုတာမိစုမစိုးတနတ်တန်ကြားမှာလားဟာပြည့်ပြည့်ဒုံခိုင်းဆိုပြီမှာလားမြင်လားအဲ့ချိန်မှာဆိုရင်တနတ်ကရိုက်လို့မမီရောက်ဘူးချိန်နေပုံရတာဒီအချောင်းရှိတယ်လို့ကျွန်တော်တို့တွေ့ကြိုးရင်ပြီးတော့မပြည့်ခင်ကလေးကပြည့်တဲ့လူနောက်ကခြေစင်းနောက်ကတရားရောက်ကစောင့်ကြည့်နေပြီးတော့ဓာတ်ပုံလိုက်တာအဲ့ဓာတ်ပုံကဘယ်ကနေရပြီးတော့ဘလို့တင်နေဆိုတော့ကျွန်တော်တို့ကချိန်နေရမှုစီရရှိလာတယ်ကျွန်တော်တို့မေးရမယ်။တတိကဖြစ်တော့ရုံးကလက်ခံထားတယ်။အဲ့ဒီပုံကဘယ်ရထွက်တဲ့ပုံလဲ။ Facebook ထည့်ရယ် Facebook ကအကောင့်ကဘုသူ့အကောင့်နဲ့ထွက်တာလေ။အကောင့်အစ်လားအတူလား။အဲ့ဒါရောပေါ်ပေါ်မှုရှိသလား။ CID ကဘယ်လောက်ထိအောင်ဖော်ထုတ်ထားလဲ။ဆိုတော့အဲ့ပုံကတည့်ရေးကြည့်။ဒါဟာ48ချိန်မြောက်ရုံးချင်းဖြစ်ပြီးပြန်ခေါ်တက်တည်26ရောက်ထိစစ်ဆေးပြီးသွားပြီဖြစ်ပါတယ်။